ကျွန်တော်ပန်းလေးတွေဝင်ပြီเนาะပေးတဲ့ဆရာကကျွန်တော်ပန်းလေးတွေဝင်ကျဲပြီအဲအခုနောက်ပေးတဲ့လည်းကျွန်တော်တို့ရောက်လာတော့အရင်ကြီးတယ်အခုရောက်အရင်ပူသွားတယ်ရာသီကြောက်ကြောင်းနေကြောက်ကြောင်းနေသွားတယ်ပေါက်ကလူတွေအဲ့လိုကြောင်းနေကြတာဟမ်ကြောင်းနေတယ်เนาะကဲဒါကြောင့်မလို့ကျွန်တော်မင်းနဲ့ပြန်တော့ဘာနဲ့ဆရာကြီးကျွန်တော်ပြောနေတော့ငိုနေတယ်အခုကျွန်တော်အခုเนาะကျွန်တော်ကျဲပြီမယ်ဒ